ကျောင်းမလို့ကျွန်တော်တို့ရဲ့အန်တီမတ်ရွေးချက်ကဒီမိုစီဖက်ဒရယ်ပြောစုနိုင်ငံတည်ဆောက်မယ်ဆိုရည်ရဖြစ်ပါတယ်ဒီရွေးချက်ကိုအောင်မြင်မှုဆိုတာကျွန်တော်တို့တူကောင်းတယောက်ကောင်းတစ်ဖွဲ့ကောင်းဘလောက်ပဲကြိုးစားကြိုးစားအောင်မြင်မှာမဟုတ်ပါတက်ဆိုင်ရာတာဝန်ရှိသူများအားလုံးကနိုင်ငံသူနိုင်ငံသားများအားလုံးကပူပေါင်းပါဝင်ဆောင်ရွက်မှလာတယ်အောင်မြင်မှာဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့ပြောချင်ပါတယ်အဲ့တော့ဒီလိုလိုက်နိုင်ပြီးတော့တွေ့ဆုံတဲ့အခြေအနေကိုပြောလို့ရှိရင်ကောင်းပြီဒါတွေကကျွန်တော်တို့လည်းသိရဲကျွန်မတို့လည်းသိရဲမီဒီယာတွေမှာလည်းတွေ့ရတယ်သတင်းစာတွေမှာလည်းကြားရတယ်ကျွန်တော်သိပြီးဖြစ်တယ်လို့ပြောကောင်းပြောနေမှာဖြစ်ပါတယ်လောကနီးယာမှာသဘောတရားအရပြုရင်ပြောင်းလဲမှုဆိုတာအချိန်နဲ့မျှစက္ကန့်နဲ့မျှပြောင်းလဲနေပါတယ်အဲ့ဒီအချိန်နဲ့မျှစက္ကန့်နဲ့မျှပြောင်းလဲနေတဲ့ပြုရင်ပြောင်းလဲမှုရည်စည်းချောင်းမှာကျွန်တော်နိုင်ငံလိုက်ပါနိုင်မှကျွန်တော်နိုင်ငံဖွံ့ဖြိုးတိုးတက်ပြီးတော့ကျွန်တော်နိုင်ငံလူနိုင်ငံသားတွေရဲ့လူမှုစီးပွားဘဝမြန်မာတိုးတက်လာမှာဖြစ်ပါတယ်ထို့သူပဲညာနိုင်ငံတော်ကြီးလက်ငင်းညမ်းตายာဟွာပြောလာမှာဖြစ်ပါတယ်တချို့ကပြည်ပြင်ပြောင်းလဲမှုကိုစိုးရိမ်ညားတယ်ပြည်ပြင်ပြောင်းလဲမှုစိုးရိမ်တဲ့အခါကျတော့ပြည်ပြင်ပြောင်းလဲမှုအခြေအနေတွေသဘောတဘာဝအတိုင်းပဲတချို့ကဝင်လေးတယ်တချို့ကတွန့်ဆုတ်တချို့ကဒါနဲ့ပတ်သက်လို့ထိတ်လန့်တယ်တကယ်တော့ပြုရင်ပြောင်းလဲမှုဆိုတာကျွန်တော်တို့စိုးရိမ်စရာမဟုတ်ပါဘူးပြုရင်ပြောင်းလဲမှုဆိုတာကျွန်တော်တို့နိုင်ငံအတွက်မိကောင်းဆွေကောင်းဖြစ်ပါတယ်ပြုရင်ပြောင်းလဲမှုဆိုတာကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေသက်ဆိုင်ရာပုဂ္ဂိုလ်တွေတာဝန်ရှိတဲ့လူတွေဌာနဆိုင်ရာဖွဲ့စည်းအသီးသီးကိုချင်းချောင်းနေတာမဟုတ်ပါဘူးပြုရင်ပြောင်းလဲမှုကချင်းချောင်းမှုတစ်ခုမဟုတ်ဘဲနဲ့ကျွန်တော်တို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်နဲ့ကျွန်တော်နိုင်ငံသူနိုင်ငံသားတွေရဲ့သားစီမြေဆွေပျော်ရွှင်ချမ်းမြေ့မှုအတွက်အခွင့်ကောင်းအခါကောင်းဖြစ်ပါတယ်။ဒါလေးကိုလည်းသတိမှုတည်စင်ပါတယ်။